ကျွန်တော်မနေ့ဖြန်မနေ့စင်ကာပူသွားပါပြီရှင်တလားခွဲလောက်ကြာမယ်ပေါ့နော်စင်ကာပူမှာ basic model agency နဲ့စာချုပ်ချုပ်ထားတယ်သူတို့နဲ့ဒီ casting နဲ့ဝင်မယ် training လည်းဝင်ရမယ်ပေါ့နော်ဒီ modeling agency နဲ့လက်တွဲပြီးတော့အမှုပညာလှူရှာမှုတွေလုပ်ရမယ်ပေါ့နော်အဓိက modeling bank ကိုလုပ်သွားမှာပါရှင်ပြီးလို့ရှိရင်တော့ကျွန်တော် January စင်ကာပူရှိနေမယ်လား January ကျလို့ရှိရင်ကျွန်တော် Los Angeles သွားမယ်ပေါ့နော် Los Angeles မှာကျွန်တော်ပထမကားရိုက်ထားတယ် director Daniel Zerilia နဲ့ပြီးတော့ exclusive သူက producer နဲ့နေနေပေါ့နော်ထုတ်မဲ့နောက်ထပ်ကားတစ်ကားပေါ့နော်အဲ့ဒီကားမှာလည်းဒီအချိန်ပေါ့နော် lead character lead female character နေနဲ့ casting ဝင်တာအောင်ပြီးတော့ပါဝင်ဝေးရမယ်ပေါ့နော်ကာနာမယ်ရီ director တွေကတော့ဘလော့စင်ပြောသေးပါဦးရှင်ရိုက်ပြီးတော့လို့ရှင်တော့ပြောမှာပေါ့နော်ဒါပေမဲ့ဇက်ကောင်နေနေဆိုလို့ရှင်တော့မျိုးတို့ခါမလုပ်ဘူးတဲ့ဇက်ကောင်ကအရန်လဲကိုယ့်ကိုယ်လည်းအရန်စိတ်လှုပ်ရှားနေတယ်အရန်လဲစိတ်ပူနေတယ်ပေါ့နော် casting မှာတော့အောင်သွားပြီပဲတကယ်ရဲ့လို့ရှင်လဲသူတို့နဲ့ပေါ့နော်ဟိုအခုဆိုလို့ရှင်တကယ်ကိုအလေးရ producer တွေ actor တွေပြီးလို့ရှင် crew တွေနဲ့ director နဲ့လောက်အောင်มาဆိုတော့လေအရန်ရင်ခုန်စိတ်လှုပ်ရှားနေပါတယ်အဲ့ဒါတော့ January လမှာရိုက်မှာပေါ့နော်ကစီအနာဘယ်တော့မှမလို့လေးတည်တယ်အဲ့တော့ရေခွန်မဲ့လေးခါရဖြစ်ရှဲပြီးတော့ဟုတ် casting ကပြီးခဲ့တဲ့2လကပေါ့နော် casting ဝင်ပြီးတော့ casting အောင်သွားတာပါ casting လုပ်တော့ဆိုလို့ရှင်လေကိုယ့်ကိုအိမ်မှာပဲfilm လုပ်ပြီးတော့သွားလိုက်တာပေါ့နော် casting က LED သွားပြီးတော့လုပ်လို့မရတော့ကျွန်တော်ပါဗီဒီယိုကျေးဇူးတင်တဲ့ကိုရိုက်ခိုင်းပြီးတော့ပေါ့နော်တင်လိုက်တယ်အဲ့ချိန်မှာလည်းသူတို့အနေနဲ့ set လုပ်တယ်ပေါ့နော်သူတို့ရွေးထားတဲ့ကတ်စတီအများကြီးရှိရဲ့သူတို့အလေးရအဲ့ရ actor တွေလည်းရှိရဲ့ပေါ့နော်အဲ့ဒီရမှာမှမင်းတို့ကဒီရွေးချယ်ခံရရပေါ့နော်အရန်လည်းရေကုန်ခဲ့တယ်အဲ့တော့ကတ်စတီတင်တော့ဆိုလို့ရှိရင်ငါရချင်းမလည်းရမှာပဲဆိုတော့အဲ့ character အရန်ခတ်တယ်သူအဲ့ရမှာတကယ် climax scenes ကိုမင်းတို့ရိုက်ခွဲတုပ်ဆောင်ပြီးပို့ခိုင်းတာဆိုတော့လေအရန်ကြောက်ခဲ့တယ်ပေါ့နော်ဒါပေမဲ့လည်းသူကနောက်ထပ်ဆောင်နဲ့ပါသွားရပေါ့သူတာရိုက်ခွင့်ရတယ်ဆိုတော့အရန်လည်းစိတ်ထုတ်နေပါရဲ့ရှင်ဟုတ်ဟုတ်ကဲ့အမေတို့အခုရိုက်နေတဲ့ဥစ္စာကဟိုရိုက်မဲ့နေမှာပေါ့နော်ဒီတော့ရှေ့မှာတကယ်ကိုအပြော Academy Award Nominee ဆင်ပါတယ်အဲ့လိုရှိဝင်းနာလည်းပါတယ်ပေါ့နော်အလုံးစုံဆိုင်ဖော်ပြနေတဲ့မင်းသားမင်းသမီးတွေတော့ပေါ့ပေါ့ပါဦးတော့ဒီလိုပြောတာပါဒါပေမဲ့လည်းတကယ်ကို Hollywood မှာ legendary လို့ပြောလို့ရတယ် one of the legends ဆိုလည်းပြောလို့ရတယ်ပေါ့လူကြီးပိုင်းတွေပေါ့သူတို့တွေကပါမယ်မင်းတို့ကလူငယ်ပိုင်းမှာမှမြန်မာအသက်အရွယ်ပထမအဆုံးချိန်မှာတော့မြန်မာအသက်အရွယ်နဲ့လိုက်တဲ့21 years old အရွယ် character နေနဲ့မြန်မာကပြုံးဆောင်ပါဆိုတော့လေတခါမှလည်းမလုပ်ဘူးပြီးတော့ lead character လည်းဖြစ်တယ်ဆိုတော့လေဘယ်လိုရေဘယ်သူတွေနဲ့ဆက်ဆံရပြီးတော့မြန်မာကအကောင်းဆုံးစူးစမ်းပါမယ်ဒီလိုအသက်တင်နေတဲ့ဘယ်လိုလဲတကယ်ကိုနိုင်ငံသားလူတွေနဲ့တွေ့ရမယ်ဆိုရင်ရရင်ဖုန်ပြပါရဲ့ဟုတ်ကဲ့ပါတော့ဒီမှာနိုင်ငံသားတွေကိုပြောလို့ရတယ်nothing မှာလို့မြန်တို့ကဘာမှမဟုတ်သေးပါဘူးလို့မြန်တို့ကစူးစမ်းနေတဲ့ဒီအနုပညာလောကမှာစူးစမ်းနေတဲ့လူတွေတယောက်ပါအဲ့အတွက်ဟိုနိုင်ငံသားမှာကတော့မြန်တို့ဟိုပေါ့နော်ဒီစူးစမ်းခွင့်တွေပေးတဲ့အတွက်မြန်တို့ကတော့တွားပြီးတော့လုပ်ဖြစ်နေတာပါလို့ဒီမှာနိုင်ငံမှာလည်းခွင့်ရပေးရဆိုလို့ရှိရင်မြန်တို့လည်းစူးစမ်းသွားမှာလေမြန်တို့ဒီမှာနိုင်ငံမှာလောက်တာနိုင်ငံသားမှာလောက်တာအများနဲ့အားပေးနေမြန်တို့ရဲ့ baby ဆေးကိုလည်းအရင်ကျေးဇူးတင်ပါတယ်ရန်လေးချစ်ပါတယ်သူတို့အတွက်ပဲမြန်တို့စူးစမ်းနေတာပါဒီဘက်ကဆရာကြီးတွေကဒေးရောက်နေပြီဆိုတော့အယောက်ကလူချင်းဟုတ်ကဲ့ပါနှစ်တက်မှာပေါ့နော်မြန်တော့ကဒီ New Year မှာမြန်တော့မရှိဘူးအဲ့တော့အားလုံးလည်းဒီ Christmas တော့နှစ်တက်ကောဒါရောဆက်ပေးပါအောင်ဆင်ရှင်ကဒီကိုကြီးချက်မှာဒီနေ့ပြည့်လို့ပြီးတော့လူဝင်စနာပြောပါသေးချင်တယ်ဒီလိုရှင်နှစ်တက်ပါဖြတ်တဲ့နိုင်ပါသေးလို့ဆက်တော့ပြန်ပါရှင်ကျေးဇူးတင်ပါတယ်